ခုခါမှာတော့ social media ကိုအသုံးပြုသူတွေများပြားလာကြပါတယ်မြန်မာနိုင်ငံမှာဆိုရင် social media ကိုလူအများစုကနေ့စဉ်အသုံးပြုတဲ့အရာတစ်ခုအဖြစ်အသုံးပြုလာကြပါတယ် social media ကကောင်းကျိုးတွေရှိသလိုမကောင်းတဲ့အကျိုးသက်ရောက်မှုတွေလည်းရှိနေပါတယ်အဓိကတော့အမတို့ခုနမြင်တာတော့ဒီလိုမျိုးအချင်းချင်း cyber bullying ပေါ့နော်ပုံစံမျိုးစုံနဲ့ဖြစ်တာများရယ်ပေါ့နော်မတိလိုက်တဲ့အချိန်မှာပဲဥပမာအလုတ်ကိုင်းကိစ္စပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုမျိုးပဲဖြစ်ဖြစ် main ကလေးဆိုလို့ရှိရင်လည်း sexual harassment ပေါ့နော်ဒါတော့တချို့ကလည်းမသိဘူးဘာဖြစ်လဲဆိုတာပြီးရင် online ပေါ်နေပဲသူတို့ကိုအမျက်ထုတ်တာရှိရယ်ဒါတော့လည်းကွာနာမလဲဘူးအဲ့လိုမျိုးဟာတော့နေ့စဉ်နဲ့အများဖြစ်လိမ့်ရှိရယ်ပေါ့နော်အဲ့ဒီ issue ပိုင်းအမတို့ပို့ပြီးတော့သွားတယ်ပြီးလို့ရှိရင်နောက်တစ်ခုကအမျိုးသမီးအနေနဲ့ကိုယ့်ရဲ့security ဘလို့ထိမ့်မလဲပေါ့လွန်ချုံရုပ်ဘလို့သွားမလဲ safety ဘာမှမလို့ဒါတော့သူတို့ကလည်းနားလည်ဖို့လိုအပ်သေးရဲ့လေနော် social media ကနေတစင် cyber bullying ပြုလုပ်တာတွေဝကျင်းလေလေမှုအဆရှိတာတွေကို social media အသုံးပြုသူတွေတွေ့ကြုံနေရပါတယ်မုန်းစကားဖြန့်ဝေမှုတွေလည်း social media ပေါ်မှာတွေ့မြင်နေရပါတယ်ကီကဲမြန်မာကဥဆောင်ကျင်းပါတယ် social media and positive influence counseling ဖြစ်စကားဝိုင်းကိုတော့စက်တင်ဘာလ31ရက်နေ့ကရန်ကုန်မြို့ 50th street ဘာမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဒီစကားဝိုင်းကို TikTok လက်ဖက်ရည်စကားဝိုင်းလို့အမည်ပေးထားတာဖြစ်ပြီးအခုဆိုရင်3ချိန်မြောက်ကျင်းပတာပဲဖြစ်ပါတယ်